ဆိုလာပြီနေဟာအလောင်းတော်ဘုရားမိခင်ဝါနဲ့မှတန်လေးတည်ခြင်းတောထွက်ခြင်းတပတ်ဆက်ကြတရားဟောပြောခြင်းဖျားဖြစ်လို့ခொနဝါမြောက်မှာတကုဗျာရိဟာကိုပြပြီးတာဝရိန္ဒနတ်ပြည်ကြွရောက်ခြင်းဆိုတဲ့ထူးခြားတဲ့ဖြစ်စဉ်တွေဟာဒီတရက်ထဲမှာဖြစ်ပေါ်လာခဲ့တယ်လို့ဒါကြောင့်မို့ဝါဆိုလာပြီနေဟာတပတ်ဆက်ကြအခါတော်နေ့တွေမကဘူးနော်မေတော်ဝမ်းတန်တေတီတဲ့အခါတော်နေ့လည်းဖြစ်တယ်တောထွက်တဲ့အခါတော်နေ့လည်းဖြစ်တယ်ဟောနောက်တစ်ခုကတော့တကုဗျာရိဟာပြပြီးတော့တာဝရိန္ဒနတ်ပြည်ကြွတော်မူတဲ့အခါတော်နေ့လည်းဖြစ်တယ်လို့ဒီလိုဆိုတာပေါ့နော်ဒီဝါဆိုလပြည့်နေ့မှာရဗုဒ္ဓရဲ့ဘဝနဲ့ဆက်ဆက်ပြီးတော့ထူးခြားတဲ့ဖြစ်စဉ်တွေဟာ၄မျိုးကြုံခဲ့တယ်ဆိုတာမှတ်သားနိုင်ကြဖို့ဝါဆိုလပြည့်နေ့ရောက်တိုင်းရဗုဒ္ဓရဲ့ဘဝနဲ့ဘယ်လိုဆက်ဆက်နေတယ်ဆိုတာဘုရားကိုကိုယ်ကိုယုံကြည်အားကိုးကြတဲ့ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့ကုသိုလ်တရားဖြစ်ပွားစိန်သောငါဒီတရားကိုမှတ်သားနိုင်ယူကြဖို့ပေါ့ဒါကြောင့်မို့မြတ်ဗုဒ္ဓ၏ဘဝနဲ့ဝါဆိုလပြည့်နေ့အမတ်တရားလို့ဝါဆိုလဆိုတာကိုအိန္ဒိယနိုင်ငံအသုံးပြုခဲ့တဲ့စကားလုံးနဲ့ပြောလို့ရှိရင်အာတန်လလို့ခေါ်တယ်ကဆုံလကြတော့ဝေစာခဒါကြောင့်မို့ခဆိုတာကိုပြီးပြင်းပြင်းမဆိုဘဲနဲ့ဝေဆက်ဆိုပြီးတော့ကဆုံလပြည့်ကိုတော့ဝေဆက်ဆိုပြီးတော့တော်များများသိနေကြကဘာမှာလည်းဒီအသုံးကိုသုံးတယ်တက္ကရာ2000ပြည့်ကUnited Nations လို့ဆိုတဲ့ကမ္ဘာကုလသမဂ္ဂမှာရဗုဒ္ဓရဲ့အမတ်တရားနေရုနေမြတ်ဖြစ်တာဖြစ်သောကြောင့်ဝေဆတ်ဒေးကိုခေတ်ဆက်တဲ့ holiday ဖြစ်သတ်မှတ်ကြေညာခဲ့တာဘုရားဘာသာနိုင်ငံတွေကဆုံလာပြီနေ့ဆိုအမတ်တရားရဗုဒ္ဓရဲ့ဘဝနဲ့ဆက်ဆက်နေတဲ့နေ့အဖြစ်မှတ်သားကြပြီးတော့လုတ်တွေအလားရဲ့ holiday ဖြစ်ဒီကမ္ဘာလုံးကအတိမတ်ပြုတဲ့နေ့ဖြစ်သွားတယ်အဲ့တော့စဉ်းစားကြည့်မယ်ဆိုရင်မြတ်စွာဘုရားရဲ့ဒီမွေးနေ့လို့ပဲပြောထူးခြားတဲ့ဝေဆက်လို့ခေါ်တဲ့ကဆုံလပြည့်နေ့ဟာတက္ကရာ2000ကျမှဒီကမ္ဘာလုံးကနေပြီး holiday ဖြစ်သတ်မှတ်ခြင်းခံရတယ်ဆိုတဲ့အဓိပ္ပာယ်ရမတမနောက်ကျသွားတယ်လို့ပြောအခုဝါဆိုလပြည့်နေ့ဆိုတာလေမြန်မာနိုင်ငံရဲ့ပြန်တန်းနေမှာဆိုလို့ရှိရင်ဝါဆိုလပြည့်နေ့ဟာဂဇက်တက် holiday ပဲရုံးရက်အားရက်နေ့တစ်ခုဖြစ်သတ်မှတ်ထားတာအဲ့ဒီဝါဆိုလပြည့်နေ့ဟာလေမြတ်ဗုဒ္ဓရဲ့ဘဝနဲ့ပတ်သက်ပြီးတော့ဆက်ဆက်လို့ကြုံတွေ့ရတဲ့အဖြစ်အပျက်က၄ချိန်တောင်မှကြုံခဲ့ရတယ်။မြတ်စွာဘုရားနဲ့ပွားတက်ပြီးတော့၄ကကဆုံလပြည့်ကိုမြတ်စွာဘုရားရဲ့လက်ရှိဘဝနဲ့ပြောမယ်ဆိုရင်၃ကတဏှာဘဝပါထည့်ပြောမယ်ဆိုရင်၄ကဆုံလပြည့်နေ့ကဗျာဒိတ်တော်ခံဖွားပွင့်စမ်းလို့ဆိုတဲ့အတိုင်းဒီပင်ကရာမြတ်စွာဘုရားတန်ခါဗျာဒိတ်တော်ခံရတာလဲကဆုံလပြည့်နေ့ပဲဖွားတော်မူတာလဲကဆုံလပြည့်နေ့ပဲဖျားဖြစ်သူရောက်တာလဲကဆုံလပြည့်နေ့ပဲပြိဋိဘံစံတာလဲကဆုံလပြည့်နေ့ပဲလို့သို့တော့အင်္ဂလိပ်လိုရေးသားတဲ့စာအုပ်တွေထဲမှာတော့ three times a sacred day လို့၃ချိန်ပဲရေးသားလေးရှိကြဗျာဒိတ်တော်ခံကိုသိတာဘုရားမနဲတယ်ပေါ့၃ချိန်ပဲမြတ်စွာဘုရားဘဝနဲ့လက်ရှိဘဝနဲ့ပြောမယ်ဆိုရင်၃ချိန်လို့ပြောဒီဝါဆိုလပြည့်နေ့ကြတော့၃ချိန်မကဘူး၄ချိန်မြတ်စွာဘုရားဘဝနဲ့ဆက်ဆက်တဲ့ထူးခြားတဲ့ဖြစ်စဉ်တွေမှတ်တမ်းတင်ရမှာဖြစ်တယ်ပေါ့
ဒါကြောင့်မို့ဘာဆိုလာပြီနေ့ရောက်တိုင်းအဲ့ဒီ၄မျိုးတည်းကတပတ်စကြာအခါတော်နေ့ဖြစ်တာလဲလူသိများပြီးတော့နေကြတယ်ကျန်တာတွေတိမ်မြုပ်ပြီးတော့နေတယ်အဲ့တော့တပတ်စကြာအခါတော်နေ့ဆိုတာအဖြစ်ဖြစ်၄ခုတည်းကတစ်ခုမျှတာဖြစ်တယ်ပေါ့အားလုံးမြတ်စွာဘုရားဘုရားနဲ့ဆက်ဆက်ပြီးတော့ပြောမဆိုရင်၄ကလို့အဲ့ဒီ၄ကကိုမှတ်သားကြပါဘုရားဝန္တအထက်ကထာမှာ၄ကပြောကြွားပုံနဲ့ပတ်သက်ပြီးတော့ဘယ်လိုရေးသားမှတ်တမ်းတင်ထားတော့ဆိုမဟာပုရိသောပနဥတ္တရတန်လနခတေနေဝမတုကုတ်စိန်ဩကမတိဥတ္တရတန်လဆိုတာဝါဆိုလာပြီနေ့ကိုအာတန်လနခအာတန်လဆိုတဲ့လာရရဲ့နာမည်ကနခနာမည်ကြီးပဲအကုန်လုံးကောင်းကင်ကနခနဲ့လာပြီဝန်းတို့ရှင်တွဲပြီးတော့ထွက်ပေါ်လာတဲ့အမှတ်သားနဲ့လာတွေကိုပြည်ရင်ကျမ်းကနေမှခေါ်ဆိုးလာခဲ့တာဒါကြောင့်မို့လာရရဲ့နာမည်ဟာနခနဲ့တွဲပြီးတော့ခေါ်တယ်မြန်မာတွေကြတော့မြန်မာကလင်နာမှာတော့အဲ့လိုခေါ်တာမဟုတ်ဘူးနော်တကူးဆိုတာနှစ်တကူးတဲ့လာမို့ခေါ်တာနဲ့တူပါတယ်တာကူးလို့ခေါ်ကြနောက်ပိုင်းကျတော့ပြောင်းလဲလာတာအတာကူးပြောင်းလို့တာကူးကနေတကူးလို့ဒီလို